မင်္ဂလာပါခင်ဗျာဒူဒီချင်းမိတ်ဆေဝါသနာရှင်များအားလုံးအတွက်ခုလာမယ့်တစ်ပတ်ပေါ့နော်23ရက်5လ15ရက်5လပေါ့နော်15ရက်5လနေပြီးတော့ဘာလဲဆိုရင်ကျွန်တော်တို့19ရက်5လအထိပေါ့နော်တစ်ပတ်အတွင်းသတိထားရမယ့်ဖော်မြူလာလေးကိုစူးစမ်းပြီးတော့ကျွန်တော်ကတော့တင်ပြလိုက်ပါတယ်ဗျာအဲ့တော့ကျွန်တော်တို့အားလုံးလည်းပေါ့နော်သတိထားပြီးတော့ဒီဖော်မြူလာလေးနဲ့မှီညံ့ပြီးတော့ထိုးခြင်းအဖြစ်နဲ့အားလုံးအတွက်ပို့ပြီးတော့ပေါက်ကွက်ဖြစ်ဖို့အားသာမှလည်းဖြစ်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့3ညအပူထွက်မယ်တွက်တယ်ပေါ့နော်ပြီးရင်6 4 3 1 1 2အဲ့ဒီကဏ္ဍလေးတွေပေါ့နော်ဒီကဏ္ဍလေးတွေစင့်ခဲ့ခြင်းအတွက်ကြောင့်ကျွန်တော်တို့ရဲ့အခုလာမယ့်တစ်ပတ်အတွက်သတိထားရမယ်ဒူတီဖော်မြူလာလေးတွေပေါ့ဗျာအဲ့ဒါကကျွန်တော်တို့နံပါတ်1 3ည3ညအပူသို့မဟုတ်ကျွန်တော်တို့အပူထွက်ခဲ့လင်းပေါ့နော်အထူးမွေးရမယ်ဘာလဲဆိုရင်အခွေရပါလဲဆိုတော့ကျွန်တော်3ည1 3ဆိုတဲ့အခွေဒါဒီကျွန်တော်ပေါ့နော်ရှာပွေးထားတဲ့ဥစားလေးတွေကိုစူးစိပြီးတော့တင်ပေးတိုင်းတာပေါ့နော်အားလုံးလည်းကတူတတိတဲ့နဲ့သတိထားမိသွားတာပေါ့ဗျာကျွန်တော်တို့အတော့အလွတ်တန်းအခွေမွေးကစားမှထားဆိုင်ရင်တော့ကျွန်တော်တို့ဒီဖော်မြူလာကရရှိရတဲ့အခွေလေးတွေနဲ့မိမိတို့ကြိုက်နေတတ်တာတဲ့မိတ်ဆွေတို့ပေါ့နော်ကြိုက်နေတတ်တဲ့အခွေလေးတွေပေါင်းဆက်ပြီးကစားခြင်းအဖြစ်နဲ့ပဲလူဒီပေါက်ကွက်ဖြစ်ဖို့ပို့ပြီးအသာစီမှာဖြစ်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီထဲမှာကျွန်တော်တို့တင်ကစားခြင်းနဲ့ကဏ္ဍကဘာလဲဆိုရင်ကျွန်တော်နှစ်သုံးနဲ့၃ညတိပေါ့နော်ဒါကတော့ဒီကဏ္ဍနေရတော့ဒီအခွေထဲမှာပေါ့နော်အထွတ်များဆုံးကဏ္ဍလေးတွေဖြစ်ပါတယ်ဗျာအဲ့တော့ကျွန်တော်နံပါတ်1အချက်ပေါ့နော်နံပါတ်1ကကြာတော့ကျွန်တော်တို့6လေးပေါ့နော်6လေးထွက်ပြီးတိုင်းမှာဘာလိုက်လဲဆိုရင်ဟူးမကျော်ပေါ့နော်ဘာပတိလဲဆိုတော့3ပတိလိုက်ပါတယ်အဲ့ဒါဒီကျွန်တော်တို့ဟိုပေါ့နော်တော်တော်များများတောက်လျှောက်တော့မှန်ခဲ့လာပေးလာတာပေါ့နော်အဲ့တော့ကျွန်တော်တို့ရဲ့ပတိကစားမှမိတ်ဆွေတွေဆိုရင်အခုလာမယ့်တစ်ပတ်ပြီးသွားတဲ့တစ်ပတ်ကပြောက်ခဲ့တဲ့ပတိကတော့ဘာလဲဆိုရင်ဒီ3ပတိပေါ့နော်ဒီ3ပတိလေးอ่ะဆိုရင်လည်းကျွန်တော်တို့ဖော်မြူလာရဆိုရင်တော့ရှိတယ်ဗျအဲ့တော့ကျွန်တော်တို့ပြီးခဲ့တဲ့ဘက်က3နိုင်နေတော့မထွက်တဲ့မိတ်ဆွေတွေဆိုရင်အခုလာမယ့်တစ်ပတ်အတွက်3ပတိကတော့ဖော်မြူလာနဲ့ပါလာပြီးတော့ကိုက်ညီနေတယ်ပေါ့နော်အဲ့တော့နောက်တစ်ချက်ကကျတော့3ညာ1အားထွက်ပြီးတိုင်းမှာတစ်ဖက်အတွင်းအထူးမွေးဘာလဲဆိုရင်3ပတ်တီ6ပတ်တီပေါ့နော်ဒါသည်စာတို့ပတ်တီပေါ့ဗျာအဲ့တော့မိတ်ဆွေတို့ကြိုင်နေထက်တူတဲ့ကဏ္ဍတစ်လုံးကိုဒါလင်းရွေးချယ်ပြီးကစားကြပါအဲ့တော့အကုန်လုံးမကစားနိုင်ဘူးဆိုတာတော့သိတယ်ပေါ့နော်အဲ့တော့မိအကြိုက်ချင်းပေါ့နော်တယောက်တယောက်မတူနိုင်တာဖြစ်လို့ဖော်မြူလာလေးတွေကိုပေါ့နော်ပတ်တီရောမွေးကဏ္ဍရောထူကောင်းရောပေါ့နော်အစုံလင်းကျွန်တော်ကတော့စူးစိပြီးတင်ပြလိုက်တာပေါ့နော်အဲ့တော့ကျွန်တော်နောက်ထပ်နံပါတ်၄ချက်ကကျတော့1နှစ်ထွက်ပြီးတိုင်းမှာဘာပတ်တီရှိလဲဆိုရင်3ညာပတ်တီပေါ့နော်တင်းနေထွက်ပြီးတိုင်းမှာကျွန်တော်တို့ပတ်တိအနေနဲ့ဆိုရင်၃ညပတ်တိဆိုတာလည်းပဲတောက်လျှောက်နီးပါပေါ့နော်ထွက်ပြီးနေတဲ့ပတ်တိလေးဖြစ်တော့တကယ်လို့ပတ်တိကစားမှမိတ်ဆွေတွေဆိုရင်တော့ကျွန်တော်တို့ကတော့၃ရှိတယ်၆ရှိတယ်၃ညရှိတယ်ပေါ့နော်ဒီ၃လုံးရှိတယ်အဲ့တော့ကျွန်တော်တို့မိမိအကြိုက်နဲ့တဲ့အကြိုက်နဲ့ပေါ့ထပ်တူကြတဲ့ကဏ္ဍတစ်လုံးကိုရွေးချယ်ပြီးတော့ကစားလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့အဲ့ဒါဒီလည်းပဲကျွန်တော်တို့ပို့ပြီးတော့ပေါက်နိုင်ချေအလားလာနေအများကြီးရမှာရရှိမှာပေါ့နော်အဲ့တော့ကျွန်တော်၅၉ထွက်ပြီးတိုင်းမှာဗာလဲဆိုရင်လေးခုနဲ့ခုန်ကိုအာမွေးပါဆိုတော့ဗာလဲဆိုတော့ကျွန်တော်ဓာတိမွေးကနဲ့နှစ်ကွက်ပေါ့ဗျာတစ်ကွက်ကောင်းတဘောမျိုးပေါ့နော်မွေးကနဲ့နှစ်ကွက်ဆိုက်ပြီးလို့ရှိရင်ကျွန်တော်နံပါတ်ခွန်9တက်အားစင်ပေးတိုင်းမှာဗာလဲဆိုရင်ကျွန်တော်တို့90အာမွေးပါဆိုတော့ကနန်းကလည်းပဲပေါ့နော်တစ်ကွက်ကောင်းမွေးကနဲ့ကလည်းပဲသူ့ရဲ့ဖော်မြူလာကတော့ရှိနေပါတယ်အဲ့တော့ကျွန်တော်နံပါတ်8အချက်1နှစ်ထွက်ပြီးတိုင်းမှာဗာလဲဆိုရင်6ခုန်8 9အခွေပေါ့နော်6ခုန်8 9အခွေအထူးမွေးကစားပါဆိုတော့ဖော်မြူလာပေါ့နော်ဒီဖော်မြူလာလေးတွေဆိုတာလည်းပဲလုံးဝပေါ့နော်တူတီကစားတဲ့မိတ်ဆွေတိုင်းလုံးဝပြပေးထားလို့မရတယ်ပေါ့နော်အဓိက main အချက်ချာကြားတယ်ပေါ့နော်ဖော်မြူလာတတိထားရမယ်ဟုတ်ဥစားလေးတူပေါ့ဗျာအဲ့တော့ကျွန်တော်ဒီအခွေထဲမှာတင်ကစားစီရင်တဲ့တကွက်ကတော့ဘာလဲဆိုရင်၄၈ပေါ့နော်၄၈ကတကွက်ကောင်းမွေးထဲမှာပါတယ်ပြီးလို့ရှိရင်ဒီအခွေထဲမှာလည်း၄၈ကလုံးဝအထွတ်အများဆုံးခန်းထဲမှာပါတယ်ပြောဗျာအဲ့တော့ကျွန်တော်တို့မိတ်ဆွေများအားလုံးပဲတင်ကစားခန်းလားဒီ၄ခု၈ခုအခွေကစားပြမယ်ဆိုရင်တော့ကျွန်တော်၄၈ဆိုတော့ main တင်ခန်းထဲပေါ့ဗျာပြန်ကျွန်တော်နံပါတ်9ကခြားတော့ဗာလဲဆိုတော့ကျွန်တော်တို့3ညပူထပ်ပြီးတိုင်းမှာအထူးမွေးဗာလဲဆိုရင်ကျွန်တော်တို့ဗရိတ်ပေါ့နော်ဒါဒီဒီဥစ္စာကြတော့ကျွန်တော်ဗရိတ်ကြိုက်တဲ့မိတ်ဆွေတွေပေါ့နော်ဗရိတ်လိုက်တဲ့မွေးဆွေတွေတော့ရှိမှာပေါ့နော်တစ်ပတ်မှာအဲ့လိုမျိုးလိုက်တဲ့မိတ်ဆွေတွေတော့ဆိုရင်တော့ကျွန်တော်တို့9ဗရိတ်က3ညပူထပ်ပြီးတိုင်းမှာစင်ပေတဲ့ဗရိတ်ကလေးပေါ့နော်အဲ့တော့ကျွန်တော်ဒီဗရိတ်ထဲက3ည1 1 4 2 6 9 8ဆိုတာ2ခွက်ရှိ3 5ခွက်ရှိတယ်ပေါ့နော်အဲ့တော့9ခွက်ထည့်ရမှာကျွန်တော်တို့ကတော့ဒီ3ည9နဲ့2 3ကတော့ဒီအခွက်အများဆုံးကဏ္ဍထဲမှာပါတယ်ပေါ့ဗျာအဲ့တော့ကျွန်တော်တို့နောက်ထပ်နံပါတ်10ရကြတော့နံပါတ်6လေးထွက်ပြီးလင်16203849 50ဆိုတော့ကျွန်တော်တို့ဒါဒီဘာလဲဆိုတော့မြန်မာပါဝါပေါ့ဗျမြန်မာပါဝါမွေးကစားပါလို့ပြောချင်တာပေါ့ဗျဒါဒီအဲ့တော့ကျွန်တော်မြန်မာပါဝါလေးပဲကျွန်တော်တို့ဖော်မြူလာမွေးကနန်းနဲ့မှာပါနေတယ်ပေါ့ဗျအဲ့တော့ပါဝါလိုက်ကစားနေတဲ့မိတ်ဆွေတွေဆိုရင်တော့ဒီမြန်မာပါဝါလေးတွေကဒီဒါမဲ့တစ်ပတ်မှာဖော်မြူလာလေးတွေပါခဲ့တဲ့အတွက်ကြောင့်ဖော်မြူလာလေးတွေပါတဲ့အတွက်ကြောင့်မို့လို့အားရှိသွားမယ်လို့ထင်ပါတယ်ဗျာနော်အဲ့တော့ကျွန်တော်5 6ကလည်းပဲသူ့ရဲ့ပေါ့နော်ဒီတန်းထပ်မွေးရမယ်ပေါ့နော်နှစ်ကွက်ဖြစ်တယ်အဲ့တော့မိမိကျိုင်းနေတဲ့ရနောက်ကကိုသာထွက်ပြီးတော့မွေးပါတော့။နောက်ပြီးတော့ကျွန်တော်နောက်ဆုံးချက်ကကြတော့ကျွန်တော်အမြဲတမ်းဘောနောဖော်မြူလာဗီဒီယိုထဲမှာအမြဲတမ်းပါနေကြဖြစ်တဲ့အပူပဲအပူထွက်ဗာလဲဆိုရင်ကျွန်တော်တို့3489အခွေပေါ့နော်။အဲ့တော့ကျွန်တော်တို့3489အခွေရတော့ဇဲကောင်းပြီးတော့ပေါ့နော်။ဆွဲဆွဲရှိမွေးတဲ့မိတ်ဆွေတွေဆိုရင်တော့ဒီ3489အခွေရတော့ထိထိမိမိနဲ့ရကြမှာပါပေါ့နော်။အမြဲတမ်းလည်း
မိပါစောတာနဲ့တော့ကြတာပဲကွာတဗျာအမြဲတမ်းထောက်ချောက်တော့ထွက်ပေးနေတဲ့အခွေးပေါ့နော်အဲ့ဒါတော့ formula မပြောင်းဘူးပေါ့အဲ့တော့အားလုံးသောမိတ်ဆွေများလည်းကျွန်တော်ဒီ formula လေးတွေရဲ့အချက်ကလေးတွေပေါ့နော်စူးစိပြီးတင်ပေးလိုက်တာလေးကိုလည်းပဲအားလုံးလည်းပဲအဆင်ပြေကြမယ်လို့ထင်ပါတယ်ဗျာလာမယ့်တစ်ပတ်တော့ခုပေါ့နော်အဲ့တော့ပြီးခဲ့တဲ့တစ်ပတ်ကလည်းကျွန်တော်တတိထားခိုင်းနေတတိထားစေခြင်းနဲ့ပေါ့နော်အချက်ကလေးတွေပြီးလို့ရှိရင် maintain ကစားရမယ့်အချက်ကလေးတွေကိုပြောပြပေးခဲ့တာလေးကလည်းထိထိမိမိနေနဲ့ဝင်ခဲ့တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကိုတစ်ပတ်မှလည်းပဲကျွန်တော်တို့ရဲ့ပတ်တီးပေါ့နော်ပတ်တီးဆိုရင်တော့ကျွန်တော်ကတော့ဒီမှာ6လေးထွက်ပြီးတိုင်းမှာနှစ်ဖက်နှစ်သုံးညပတ်တီးလေးကိုပို့ပြီးတော့သဘောကျတယ်ဗျာပြီးရင်ကျွန်တော်တို့အခွေအနေနဲ့ဆိုရင်ပေါ့နော်အခွေအနေနဲ့ဆိုရင်တော့ကျွန်တော်တို့ဒီမှာနှစ်ဖက်1၃ညတင်းနေတော့အခွေးပေါ့နော်အဲ့တော့ကျွန်တော်ဒီ3.8ကိုအခွေးကိုလည်းမကြိုက်ဘူးလားဆိုတော့3.8ကိုကိုရတော့ပုံမှန်တိုင်းပေါ့နော်သူကတော့တော့ဆောက်ထွက်ပေးနေတာဖြစ်လို့အကြိုက်တူတဲ့မိတ်ဆွေတွေကတော့ထဲကစားပါဘူးအဲ့တော့ကျွန်တော်နောက်ထပ်ဒုက္ခကောင်းဆိုရင်တော့ကျွန်တော်တို့ဒီမှာနံပါတ်9ချက်51အဆင်ပေးတိုင်းမှာဗာလဲဆိုတော့ရှင်ဒုက္ခကောင်းမွေး50ဆိုတဲ့ကဏ္ဍလေးရှိထားပါတယ်ခင်ဗျာအဲ့တော့လာမယ့်တစ်ပတ်အတွက် 2D ဝါသနာရှင်မိတ်ဆွေများအားလုံးပဲကျွန်တော်တို့ဒီ formula လေးတွေကိုတတိထားပြီးတော့ပေါ့နော်တတိထားပြီးတော့ထိထိမိမိစာတို့မွေးပြီးတော့အားလုံးလည်း 2D မြန်ပေါက်ကြပါစေလို့ဆုတောင်းပေးလိုက်ပါရခင်ဗျာအဲတော့ကျွန်တော်ရဲ့ channel လေးမှာ 2D လုပ်ငန်းသက်ဆိုင်တဲ့ကြော်ညာပဲဖြစ်ဖြစ်မိမိတို့ရဲ့လုပ်ငန်းနဲ့ပစ္စည်းကြော်ညာတွေပဲဖြစ်ဖြစ်ထည့်သွင်းခြင်းလဲဆိုရင်တော့ကျွန်တော်ရဲ့ Viber number 6906222690ကိုဆက်သွယ်ပြီးတော့အသေးစိတ်ဆုံးဖန်ပေးမြန်ပြီးတော့ 2D ကြော်ညာများလက်ခံပေးနေပါပြီခင်ဗျာအဲတော့ကျွန်တော်တို့အားလုံးသောမိတ်ဆွေများအတွက်လည်းပဲကျွန်တော်ကတော့တောက်လျှောက်ပေါ့နော်ဒီလိုမျိုးဖုန်းလာတဲ့ရသမျှပတ်တိဆိုင်တွေကိုတောက်လျှောက်တင်ပေးနေတာပေါ့နော်အဲ့တော့ကျွန်တော်တို့ဒီလိုမျိုးလေးတင်ပေးနိုင်အောင်ရေရှည်ရက်တည်နိုင်ဖို့ဆိုတာကလည်းပဲတစ်ဖက်တစ်လမ်းကလိုအပ်တာဖြစ်တဲ့အတွက်ကြောင့်မို့လို့ 2D ကြော်ညာ 2D ကျွန်တော်ရဲ့ 2D channel လေးမှာပေါ့နော်ကြော်ညာများကိုလက်ခံပေးနေပါပြီခင်ဗျာအဲ့တော့ကျွန်တော်တို့ကျွန်တော် 2D မကြည့်ရှုသူများအနေနဲ့မဘာခေါ်ခြင်းငွေကြေးကောက်ခံခြင်းရတော့လုံးဝရှိမှလည်းမဟုတ်ပါဘူးခင်ဗျာ Viber မှာလည်းတည်တံကဏ္ဍပေးခြင်းလည်းရှိမှမဟုတ်ပါဘူးခင်ဗျာကျွန်တော်ကတော့ဒီ main offer တကွာကောင်းမှမစားဘူးကျွန်တော်ရဲ့ video လေးမှာအမြဲတမ်းတခါတည်းရွေးပြီးတော့တင်ပေးပြီးတော့အကြိုက်ဆုံးကိုတခါတည်းရွေးပြီးတော့ဒါထိုးဆိုပြီးတော့ပြောပြတာပဲဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ Viber မှာတည်တံတော့ထပ်ပြီးတော့မပေးပါဘူးခင်ဗျာအားလုံးသောမိတ်ဆွေများကြောင်ညာများအချင်းနဲ့ဆိုရင်တော့ Viber လေးကိုကြွားလန်းခဲ့ပါလို့ပြောချင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ